မင်္ဂလာညချမ်းပါခင်ဗျာနေပြည်တော်မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနမှ၂၀၂၄ခုနှစ်အပိလာ၆ရက်နေ့ည9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတတိယအကြိုတင်ပြပါပါမယ်ခင်ဗျာဒီကနေ့ရန်6:00နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်မှာ40ဒီဂရီဆယ်စီယက်104ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ39ဒီဂရီဆယ်စီယက်92ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ53ဒီဂရီဆယ်စီယက်129ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါသေးတယ် ဒီကနေ့ညနေ6:00ဝေခေချိန်မိုးလေးဝတ္တကြုံလို့မှာဖမ်းရွာရှိတဲ့ပုံရောင်ကပ်ပလီပင်လေးမြောက်ပိုင်းနဲ့မင်္ဂလာပင်လေးရရှိတဲ့ဘိုင်းတို့မှာတင်ငင်းစင်တဲ့လားရှိနေပြီးကပ်ပလီပင်လေးမြောက်ပိုင်းနဲ့ကြံမင်္ဂလာပင်လေးတို့မှာတည်ရနေငွေမှာတည်ရတင်တင်ဖြစ်ထွန်းနေရပါတယ်မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတည်ရတင်တင်ဖြစ်ထွန်းနေပြီးကြံဒေသတွေမှာတည်ရနေငွေဖြစ်ထွန်းနေရာကိုတွေ့ရပါရဲမင်္ဂလာပင်လေးတို့အခြေတည်ရာတော့ ကပလီပိလေပြောင်းပိုင်းနဲ့မင်္ဂလာပိလေရောရှီလေပိုင်းတို့မှာအများအပြားဖြင့်တာယာနေပြီးကပလီပိလေပြောင်းပိုင်းတဲ့ကြံမင်္ဂလာပိလေတို့မှာတည်ရနေငင်မှာတည်ရတင်တဲ့ဖြစ်တော်နေပါရယ်မြေမပိလေပြင်းမှာလှိုင်းနေငင်မှာလှိုင်းတင်တဲ့ရှိပါမယ်လှိုင်းပြင်းမှာမြေမကံရတဲ့ချောင်းနဲ့ကမ်းလွန်ပိလေတို့မှာလေးပေမှ9ပေခန့်ရှိနိုင်ပါရယ်မနေ့ပြေမွန်တဲ့ချိန်ထိခမန်းချက်များအနေနဲ့အရော ချစ်ပြီနဲ့လေစကိုင်းနဲဒီတာကြီးထပိုင်းတို့မှာနေရာကွက်ကြားမိုးထချုံရွာပြီးချစ်ပြီနဲ့ရခိုင်ပြီနဲ့စကိုင်းနဲဒီတာကြီးအောက်ပိုင်းရှက်ပြီနဲ့မြောက်ပိုင်းအရှေ့ပိုင်းအေရော်တန်းဒီတာကြီးကျောက်ကုန်းတန်းဒီတာကြီးကဲရင်ပြီနဲ့မွန်ပြီနဲ့နဲ့တနင်္လာတိုင်းဒီတာကြီးတို့မှာတရရင်တင်တင်ဖြစ်တော့ကမကွေတန်းဒီတာကြီးမန်လီတန်းဒီတာကြီးနေပြီးတော့ရှက်ပြီနဲ့တောင်ပိုင်းကဲရပြီနဲ့နဲ့ပုဂိုးတန်းဒီတာကြီးတို့မှာအများအားဖြင့်တာဝ့မဲ เดวิลอเนอหนีดไวมะแน่เปลี่ยนตวมอเลวิตาจีนีคัมมาจามาอะเมซองกูจีมา40องศาเซลเซียส104องศาฟาเรนไฮต์อะเนซองกูจีมา29องศาเซลเซียส86องศาฟาเรนไฮต์อยู่ในมาเดแจ็คกูบเนอหนีดไวมะแน่เปลี่ยนตวมอเลวิตาจีนีคัมมาจามาตะยะเต็นเต็นเปลี่ยนโดมาเมอะเมซองกูจีมา39องศาเซลเซียส102องศาฟาเรนไฮต์อะเนซองกูจีมา 25°C 85°F ရှိနေပါတယ်။မန္တလေးမြို့နယ်အနီးတဝိုင်းမနေ့ပြန်အတွက်မိုးလေဝသအခြေအနေခမန်းချမ်းပါ။အများအဖြစ်တာယာပါမယ်။အမြင့်ဆုံးအပူချိန်မှာ 44°C 113°F နဲ့အနည်းဆုံးအပူချိန်မှာ 29°C 84°F ရှိနေပါတယ်။နောက်နေ့အတွက်ခမန်းချမ်းအနေနဲ့ကတော့ပြီးပြီးတော့သက္ကိုင်းတန်ဒီတာကြီးအောက်ပိုင်းမန္တလေးတန်ဒီတာကြီးမကွေးတန်ဒီတာကြီးပကောတန်ဒီတာကြီး ရှံပီနေရခိုင်ပီနေကဲယာပီနေကေယျပီနေနဲ့မွန်ပီနေတို့မှာနေဘူးချင်းများအနေငယ်တုန်နေပါမယ်အခုနေများကြရတော့ဒီကနေ့ညခုနှစ်နာရီကျထုတ်ပြန်တဲ့မိုးလေဝသတတိယမြောက်ဖြစ်ပါရယ်ကိုစိတ်နေပြအဲမှာခြားနာကြပါစေခင်ဗျာ